ပညာနဲ့ပတ်သက်ရင်ပညာ၃မျိုးရှိတယ်ပညာဘယ်နှမျိုးတော့အလုံးကြကြပြောပညာဘယ်နှမျိုးတော့အခုကအသိပညာနောက်တစ်ခုကအတတ်ပညာနောက်ဆုံးတစ်ခုကနည်းပညာပညာ၃မျိုးပြန်ပြောအသိပညာအတတ်ပညာနည်းပညာအသိပညာကလောကအခက်အခဲတွေကိုရင်ဆိုင်ဖြေရှင်းဖို့အတွက်အသိပညာကိုသင်ယူကြလောကရဲ့အခက်အခဲတွေကိုရင်ဆိုင်ဖြေရှင်းဖို့အတွက်ဘာပညာလို့တော့အသိပညာရှိမှဝိဇ္ဇာဆိုတာဒါပဲအသိအလိမ္မာဉာဏ်ပညာဝိဇ္ဇာအမောဟပညာကို6မျိုးပြန်ပြောအသိဆိုတာလည်းဒါပဲအလိမ္မာဆိုတာလည်းဒါပဲဉာဏ်ဆိုတာလည်းဒါပဲပညာဝိဇ္ဇာအမောဟပဋ္ဌာန်းမှာတော့ဟေတုပိစီမှာအမောဟဟေလို့ဒီလိုပြောတာအဲ့ဒါတွေတခုတည်းဉာဏ်ပဲပြောတာဒီဉာဏ်တခုတည်းကိုပဲဖွင့်တာဒါကြောင့်အသိပညာဘာအတွက်လိုတာတော့ဟဲ့လောကအခက်အခဲတွေကိုရင်ဆိုင်ဖြေရှင်းဖို့အတွက်ဘာလို့တော့အလုံးပြန်ပြောအသိပညာဘာအတွက်လိုတာတော့ဒါကြောင့်သားတို့သူတို့အသိရှာအသာရှိအသိတာရှာအသာလေးနဲ့ချမ်းသာသွားသာရရပဲသာရရပဲအသိမရှိတဲ့အခါမင်းတို့သိပ်ပင်ပန်းသွားဒါကြောင့်ဆရာကြီးဦးအောင်တင်ကလူငယ်တွေအုံနောက်ကိုကြောင်းကြိုက်အုံနောက်ကြောင်းမကြိုက်မင်းတို့ပသိုးကြောင်းကြိုက်နောက်တော့ပသိုးတောင်ကြောင်းကြိုက်ဖို့မလွယ်ဘူး